ICJ နဲ့ပတ်သက်ပြီးတော့မှာကျွန်တော်တို့ဒီအပြောင်းအလဲလေးအနေချင်းတက်လာတာကိုတွေ့ရပါတယ်အဲ့ဒီအပြောင်းလဲအနေချင်းလေးကဘာလဲဆိုလို့ရှိရင် ICJ မှာ ICJ မှာခြေပမဲ့ ICJ မှာခြေပမဲ့မြန်မာကိုယ်စားလှယ်အဖွဲ့ခေါင်းဆောင်အဖြစ်မှမြန်မာကိုယ်စားလှယ်ခေါင်းဆောင်အဖြစ်မှဒေါ်အောင်ဆန်းစုကြည်ကိုဖယ်ရှားဆိုတဲ့တရင်တစ်ပုတ်တက်လာတယ်နော်ဘာတရင်တက်လာလဲ ICJ မှာခြေပမဲ့မြန်မာကိုယ်စားလှယ်အဖွဲ့ခေါင်းဆောင်အဖြစ်မှဒေါ်အောင်ဆန်းစုကြည်ကိုဖယ်ရှားဆိုတဲ့တရင်တစ်ပုတ်တက်လာတယ်ကဲပွဲရတော့စပြီကဲဘလို့အခြေအနေတွေဖြစ်လာမယ်ကဲဒေါ်အောင်ဆန်းစုကြည်ကိုဖယ်ချားဆိုတော့ပွဲရတော့စပြီပွဲရတော့စပြီပွဲရတော့စပြီကဲဘလို့မျိုးလဲနိုင်ငံတကာတရားရုံး ICJ မှာမြန်မာနိုင်ငံကိုစားပြုတ်ပြီးတော့မှခုခံခြေပခဲ့တယ်အဲ့ဒီမှာစကားလုံးအသုံးလုံးနေရပါလဲဆိုလို့ရှိရင်ခဲ့တယ်ဆိုတော့ပြီးခဲ့တဲ့ဟာကိုပြောတာနော်နိုင်ငံတကာတရားရုံး ICJ မှာမြန်မာနိုင်ငံကိုစားပြုပြီးခုခံခြေပခဲ့တဲ့အမေစုနဲ့ပတ်သက်တဲ့ညွန်းတဲ့စကားလုံးကိုကျွန်တော်တို့ clear ဖြစ်ဖို့အရေးကြီးတယ်တိကျဖို့အရေးကြီးတယ်ရှင်းလင်းဖို့အရေးကြီးတယ်နိုင်ငံတကာတရားရုံး ICJ မှာမြန်မာနိုင်ငံကိုစားပြုပြီးတော့မှခုခံခြေပခဲ့တဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်နေရာမှာမြန်မာနိုင်ငံအတိုင်းပင်ခံနိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်နေရာမှာအစာထိုးပြောင်းလဲလိုက်ပြီလို့အစာထိုးပြောင်းလဲလိုက်ပြီလို့ဂမ်ဘီယာနိုင်ငံရဲ့ရှေ့နေချုပ်ကနေပြီးတော့မှရိုက်တာသတင်းထံတော်ကိုဒီကနေ့ပဲပြောလိုက်ပါတယ်။ကဲအဲ့ဒါအရင်ကြီးကြီးရဲ့မိဘပြည်သူများဒီအချက်လက်တွေအရေးကြီးတယ်။မအားတေးပြီလေးတဲ့မလားလို့ရှင်းစမ်းမယ်တဲ့။ကဲပွဲကြီးပွဲကောင်းမယ်။တော်တော်များများဒီချိန်မှာအောက်သတိထားပါမြန်မာနိုင်ငံရေးကလမ်းပြောင်းနေတာမဟုတ်ဘူးကမ္ဘာအဆင့်ကိုတွားနေတာအဲ့တော့မြန်မာနိုင်ငံရေးနဲ့ပတ်သက်လို့ရှိရင်ကမ္ဘာအဆင့်ကိုအာရုံပိုးစိုက်ပါကမ္ဘာတရားစီရင်ရေးကိုအာရုံပိုးစိုက်ပါ Universal Justice ကိုအာရုံပိုးစိုက်ပါနော်နိုင်ငံတကာတရားရုံး ICJ မှာနည်းနည်းရှုပ်သွားမှကြောက်လို့ရှင်းရှင်းလေးပြန်ပြောပေးမယ်နိုင်ငံတကာတရားရုံး ICJ မှာမြန်မာနိုင်ငံကိုစားပြုပြီးတော့မှခုခံခြေပခဲ့တဲ့ခုခံခြေပခဲ့တဲ့နိုင်ငံတော်အတိုင်းပင်ခံဒေါက်တာဆန်းစုကြည်နေရာမှာနိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်နေရာမှာအစာထိုးပြောင်းလဲလိုက်ပြီလို့ဂမ်ဘီယာနိုင်ငံရဲ့ရှေ့နေချုပ်ကနေပြမရိုက်တာသတင်းဌာနကိုဒီကနေ့ပဲပြောလိုက်ပါတယ်ခင်ဗျာတဘောပေါက်နေတဲ့သူတွေတော်တော်အောက်ပါတော့ဟုတ်တယ်အမီစုကိုဖယ်ထားလိုက်ပြီဒီတဲ့ကို share ဒါမျိုးကို share မြန်မာနိုင်ငံမှာကိုဗစ်ပိုးအရေးမကြီးဘူး Omicron အရေးမကြီးဘူးအကြမ်းတ်ဆစ်ကောင်စီပါပြောက်ဖို့အရေးကြီးရယ်ထဲလိုက်ကြည့်ရမီကပ်ပြီးတော့နည်းနည်းပပအဲ့တော့အောက်ဘက်မှာပြောထားတဲ့ source တရားအရန်ကြီးရယ်နော်အောက်ဘက်မှာပြောထားတဲ့အလုံးကြီးအကြီးတွေလာတယ်အဲ့ဒီအလုံးကြီးတွေကကြောဖြည်းဖြည်းချင်းပြောပြမယ်လူမျိုးတုံတက်ပြမှုကျွလွန်ခဲ့တယ်ဆိုတဲ့ဆွဆွဲချင်းနဲ့မြန်မာနိုင်ငံကိုဂမ်ဘီယာနိုင်ငံကနေပြီးတော့မှတရားစွဲထားတဲ့အမှုတွေအတွက်ငေတာလန်နိုင်ငံ The Hague မြို့ ICJ တရားရုံးမှာ2019ခုနှစ်ကလုပ်ခဲ့တဲ့ကြားနာစစ်ဆေးပွဲတွေအတွက်မှာနိုင်ငံတော်အတိုင်းအမင်ကပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ဟာဆိုလို့ရှိရင်မြန်မာနိုင်ငံကိုစားပြုပြီးတော့မှခြေပခဲ့တာဖြစ်ပါတယ်ခင်ဗျာတော့ခြေပခဲ့တာဖြစ်ပါတယ်ကဲဆိုတဲ့စကားလုံးလေးကိုသတိထားပေးပါထောက်ပြတာเนาะဟိုထောက်ပြတယ်ဆိုတဲ့အခါမှာနေ့တိညမှာထောက်ပြတဲ့စကားလုံးလေးကိုအဲရီမတ်လုပ်ပါအမေစုเนี่ยပတ်သက်ပြီးတော့มาဒီมาတုံးထားတဲ့စကားလုံးဟာကဲဆိုတာအမေစုကသူ့တောင်းဝင်အမေစုရဲ့တောင်းဝင်အမေစုထမ်းရွက်တာတော့တွေ့ရတယ်ဒါပေမဲ့ဖေဖော်ဝါရီလ20နဲ့တရက်နေ့ကြာရင်လုံးမယ်လာပြီဒါပေမဲ့ဒါပေမဲ့ဆိုတဲ့စကားလုံးခံရတယ်เนาะဖေဖော်ဝါရီလ20နဲ့တရက်နေ့ကြာရင်လုံးမဲ့နောက်ထပ်ကြာနာပွဲတွေမတိုင်ခင်မှာပဲဒေါက်ဆန်းစုကြည်ကိုတဲ့เนาะကိုစလဲအဖွဲ့ခေါင်းဆောင်အဖြစ်ကနေပြီးတော့မှဖေရှားလိုက်တဲ့သတင်းရလဲထွက်လာပါတယ်ခင်ဗျာเนาะအဲ့တော့ရှေ့လ
จ้านาปวยดิมาမြန်မာနိုင်ငံဘက်ကနေဘယ်သူကဥဆောင်မလဲဆိုတာကိုတော့အတိအကျတော့မသိရသေးဘူးကြည့်ကျွန်တော်ပြောချင်တာကအာယုံလေးကကဘာအဆင့်ကိုနည်းနည်းလေးအာယုံလေးဖြန့်ထားဖို့အတွက်အခုအတန်ထွက်နေပြီအတန်ထွက်လာတာဒီလိုမျိုး ICG နဲ့ပတ်သက်ပြီးအတန်ထွက်လာတဲ့ဟာလေးကိုအတိပေးတာပါနော်ဒါရဖြည်းဖြည်းချင်း clear နဲ့ပြောမှရမှာဖြစ်ပါတယ်အဲ့တော့2020နဲ့တခုနှစ်ဇွန်လတုန်းကတော့ ICG မှာရင်ဆိုင်မှုအတွက်ပေါ့နော်ဥဆောင်ကော်မတီတရားကိုတရားမွေအကြမ်းမစစ်ကောင်စီကဖွဲ့စည်းခဲ့ပါတယ်အလဲစစ်ကောင်စီကိုကျွန်တော်ကလေဒီနေ့ဒီတရားဝင်နေလို့ကျွန်တော်မပြောဘူးတိလားတရားမွေစစ်ကောင်စီကဖွဲ့စည်းခဲ့ပါတယ်နော် ICG ကိုတော့မှသူကချင်းထဲဖို့အတွက်လုပ်နေတဲ့ကောင်လေးအဲ့ဒီကော်မတီကိုတဲ့စစ်ကောင်စီကနိုင်ငံခြားရေးဝန်ကြီးချင်းကောင်ဥဝဏမောင်လင်ကဥက္ကဋ္ဌအဖြစ်ဦးဆောင်ပြီးတော့မှအပြည့်ပြည့်ဆိုင်ရာပူပေါင်းဆောင်ရည်ဝင်ကြီးဥကုကုလှိုင်နဲ့ရှေ့နေချုပ်ဒေါ်တီတာဦးရှေ့နေချုပ်ဒေါ်တီတာဦးဆိုတာအမေစုရဲ့နောက်ကျောင်းဓာတ်နဲ့ထိုးတဲ့ရှေ့နေနော်အဲ့ဒီရှေ့နေမှကြီးကျွန်တော်ကောင်းကောင်းသိတယ်အမေစုရဲ့နောက်ကျောင်းဓာတ်နဲ့ထိုးသွားတဲ့ရှေ့နေမှကြီးဒေါ်တီတာဦးသိလားဒေါ်တီတာဦးဆိုတာအမေစုရဲ့နောက်ကျောင်းဓာတ်နဲ့ထိုးသွားရှေ့နေမှကြီးအဲ့ဒီဒေါ်တီတာဦးကိုလည်းခင်ဗျားတို့မမေ့နဲ့တက်လောက်မမိနဲ့အဲ့ဒီအမျိုးသမီးကတစ္ဆာဖောက်ကြီးနော်ဒေါ်တီတာဥလို့ကိုဒုတိယဥက္ကဋ္ဌတွေအဖြစ်တာဝန်ပေးထားပါတယ်ဒေါ်တီတာဥဟာတဲ့ဒေါ်အောင်ဆန်းစုကြည်ကိုယ်တိုင်တွားရောက်ခြေပါတုံးကလည်းကိုယ်စလဲအဖွဲထဲမှာပါဝင်ခဲ့ပူတဲ့သူတယောက်ဖြစ်ပါတယ်တွေ့လားဒေါ်တီတာဥဆိုတော့ကျုပ်ကကျွန်တော်တို့ကတန်းတီးတာနော်အဲ့ဒီအမျိုးသမီးပြေးလို့မလုပ်ဘူးဒီຫນွေဥတော်လိုက်ပြီးလို့ရှိရင်အဲ့ဒီဒေါ်တီတာဥဆိုတဲ့အမျိုးသမီးကိုလည်းကျွန်တော်တို့ကင်မှုအရေးကြီးတယ်ဒီမျိုးသမီးတစ္ဆာဖောက်เนาะအဲ့တော့အဲ့ဒီကြားနာပွဲတစ်ခုကို2020နဲ့နှစ်ခုနေဖေဖော်ဝါရီလ21ရက်နေ့မှာစတင်မှုဒါစီစဉ်ထားပါတယ်เนาะဖေဖော်ဝါရီလ21ရက်နေ့မှာစတင်မှုစီစဉ်ထားပါတယ်လို့ဂမ်မီယာရှင်းနေချုပ်ကနေပြီးတော့မှပြောပြပါတယ်เนาะကြားနာပွဲကတော့တရားရုံးတရားမဲ့သူတွေအနေနဲ့ COVID-19 ကယောဂဆိုင်ရာကန့်သတ်ချက်တွေကြောင့်အားလုံးလူကိုယ်တိုင်တက်ခွင့်ရမှာတော့မဟုတ်ပါပဲမဟုတ်ပဲねတချို့ကတော့လူကိုယ်တိုင်တချို့ကတော့ online ကနေတဆင့်ဒီဟာကိုတက်ရမှာဖြစ်ပါတယ်เนาะအဲ့တော့ဒီ ICJ ရဲ့ပုံစံအဲ့ဒါလေးပပလေးရှိတယ်အမြင်မပြတ်သေးဘူးအကြမ်းမတ်စစ်ကောင်စီကပြည်သူလူထု ICJ နဲ့ပတ်သက်ပြီးအာရုံမရအောင်သူဒီလှည့်ကစားထားတဲ့အခွက်တွေရှိတယ်ဘာဖြစ်တယ်ညာဖြစ်တယ်ကျွန်တော်တို့ကဘာဖြစ်ညာဖြစ်တယ်ကဘာမှာတရားစင်ရင်မှုကကဘာတရားစင်ရေးဆိုတာရှိတယ်ခင်ဗျားတို့အကြမ်းမတ်စစ်ကောင်စီရှောင်လွှဲလို့မရအောင်เนาะအဲ့တော့2019တွင်းက2019ခုနှစ်တုန်းကရခိုင်ပြည်နယ်မြောက်ပိုင်းမှာတရားမဝင်အကြမ်းစစ်ကောင်စီကလှုပ်ကြံခဲ့တဲ့နေမြရှင်လေးစစ်စင်ရေးအတွင်းမှာတရားမဝင်အကြမ်းစစ်ကောင်စီဘက်ကနေပြီးမှရိုဟင်ဂျာမွတ်စလင်တွေအပေါ်မှာလူမျိုးတုံးတပ်ဖြတ်မှုကျူးလွန်ခဲ့တယ်ဆိုပြီးတော့မှစီစဉ်ပေးဖို့ကမ္ဘာနိုင်ငံကနေပြီးမှ ICJ မှာတရားစွဲဆိုရှောက်ထားခဲ့တာဖြစ်ပါတယ်။ရခိုင်မြောက်ပိုင်းဒီတရားမဝင်အကြမ်းစစ်ကောင်စီစစ်တပ်ရဲ့လှုပ်ဆောင်ချက်တွေကိုအဲ့ဒီအချိန်ကနိုင်ငံတော်အကြီးအကဲဖြစ်တဲ့ဒေါက်တာဆက်စွကြည်ကိုရိုင် ICJ မှာဦးဆောင်ခြေပါခဲ့တာဖြစ်ပါတယ်เนาะအဲ့တော့အမေစုကလည်းအကြမ်းမတ်စစ်ကောင်စီတွေကနောက်ကျောဓာတ်နဲ့ထူးခဲ့တာတွေဖြစ်တယ်တတိမရှိဘူးဒီအကြမ်းမတ်စစ်ကောင်စီအုပ်စုကတတိလုံးဝမရှိဘူးเนาะအမေစုရဲ့နောက်ကျောကိုလည်းဓာတ်နဲ့ထူးခဲ့တယ်เนาะအဲ့တော့ Ranger လို့ခေါ်ဆိုတာကိုတရားမဝင်အကြမ်းမတ်စစ်ကောင်စီလက်မခံတယ်လို့ Ranger ဆိုတာမရှိဘူးလို့ငင်းဆိုထားပါတယ်ကြည့်ခင်ဗျားတို့အကြမ်းမတ်စစ်ကောင်စီတွေတော်လေးအဲ့ဒါကြောင့်ကျွန်တော်လည်းပြောပါရယ်เนาะခင်ဗျားတို့ဘယ်အစင်းတန်းတော်နေနေเนาะအစင်းတန်းတော်နေနေအဲ့တော့အခုဒီအချိန်မှာကျွန်တော်တို့သတိထားပါထောက်ထောက်အဲ့ဒါလေးတွေကစကဘာကဘာနဲ့ပတ်သက်ပြီးဖြည့်ရှင်းတဲ့ဟာလေးတွေကစကျွန်တော်နည်းနည်းလေးထောက်ထောက်ကြည့်ကြပါเนาะဒီအကြမ်းမတ်စစ်ကောင်စီဒီဘယ်လိုလာမလဲ ICJ နဲ့ပတ်သက်ပြီးတော့เนาะဖေဖော်ဝါရီလ21ရက်နေ့မှာစီစဉ်မှုရှိပါတယ်လို့ဂမ်မီယာရှင်းနေချုပ်ကပြောတယ်အဲ့တော့ဖေဖော်ဝါရီ21ရက်နေ့မှာဆိုတော့เนาะ2021ခုနှစ်ဖေဖော်ဝါရီ21ရက်နေ့เนาะဖေဖော်ဝါရီ21ရက်နေ့စောင့်ကြည့်အောင်เนาะသတိထားရအောင်ကျွန်တော်တို့ခြင်းမထည့်ခံအောင်ပို့အတွက်ဒီအားလေးတို့သတိထားရအောင်เนาะဟုတ်ပြီလားနောက်ပြတ်မအခုအဲ့ဒီနေ့ဖေဖော်ဝါရီလ21ရက်နေ့
တရားရုံးတက်တဲ့ပုံစံတွေကဘလို့လာမလဲဆိုလို့ရှိရင်တရားရုံးတက်ရောက်မဲ့သူတွေကကိုဗစ် -19 ကရောဂါဆိုင်ရာကန့်သတ်ချက်တွေကြောင့်အားလုံးလူကိုယ်တိုင်တက်ခွင့်ရမှာမဟုတ်ပဲနဲ့တချို့ကလူကိုယ်တိုင်တချို့ကအွန်လိုင်းကတဆင့်တက်ရောက်ရမှာဖြစ်တယ်တချို့ကတော့လူကိုယ်တိုင်တက်လိမ့်မယ်တချို့ကအွန်လိုင်းကနေတဆင့်တက်လိမ့်မယ်အဲ့ဒါလေးနော်ဟုတ်ပြီလားအဲ့တော့ဘလို့စက်ကကြမလဲဘလူသွားကြမလဲ။ဒရင်လေးမှုင်းညပဲ။ကောင်းလိုက်တာဒီဒရင်လေး။နော်။ရှယ်ပဲ။ရှယ်ပလန်ဒရင်လေးပဲ။နော်။အဲ့တော့ ICG မှာခြေပမဲ့မြန်မာကိုယ်စလဲအဖွဲ့ကောင်းတော့အဖြစ်မှာဒေါ်ဆန်းစုကြည်ကိုဖယ်ရှားဆိုပြီးတော့ဒရင်လေးကပပလေးရေးရေးမို့လေးနဲ့တက်လာတယ်။အဲ့ဒါလေးကိုနေတိမြန်မာမှာရှိနေတဲ့မိဘပြည်သူလူထုအပေါင်းကိုအဲ့ချက်ချင်းပဲအတိပေးလိုက်ပါတယ်အဲ့ဒီတစ်ချက်လေးကိုကျွန်တော်ကြည့်အောင်နော်ဟုတ်တယ်လေ2020နဲ့နှစ်လေ2020နဲ့တခုနှစ်ကဖြစ်ခဲ့တဲ့ကိစ္စအခု2020နဲ့နှစ်မှာရှင်းမယ်လေအဲ့ဒါကိုပြောတာကျွန်တော်ပြောတဲ့စကားလုံးမျိုးနားလည်အောင်ကြိုးစားနော်2020နဲ့တခုနှစ်မှာတချို့ကအကြမ်းမက်စစ်ကောင်စီအဖွဲ့ရလူတွေကတချို့ကနားမလဲကြအောင်နော်2020နဲ့တခုနှစ်ဇွန်လတုန်းက ICJ မှာရင်ဆိုင်မှုအတွက်ဥဆောင်ကော်မတီတရက်ကိုစစ်ကောင်စီကဖွဲ့စည်းခဲ့တယ်ကြားလားနားမလဲတဲ့သူတွေကိုလည်းရှင်းပြသေးတယ်နော်နောက်ပြမအခုကကြားနာပွဲတခုထက်လုပ်မယ်အဲ့ဒါက2020နဲ့နှစ်ခုနှစ်ဖေဖော်ဝါရီ20နဲ့တရက်နေ့မှာရှိသေးတယ်ဟုတ်ပြီလားအဲ့တော့နားမလဲလို့ရှင် live ကိုအစားဆုံးပြန်ကြည့်အစားဆုံးပြန်ကြည့်ပြီးတော့မှပြန်ပြီးတော့မှရှင်းဟိုဟာနားထောင်ကြည့်လိုက်နော်တချို့ကအခုမှအိတ်ချင်မှုတူဝင်လာပြီးတော့မှ2020နဲ့တခုနှစ်ကဘာဆိုတာ तू မသိဘူး2020နဲ့တခုနှစ်ကဘာဆိုတာမသိဘူး2020နဲ့နှစ်ခုနှစ်ကဘာဆိုတာမသိဘူးဘာကြောင့်ဆိုအခုမှဝင်လာတယ်လေအခုမှဝင်လာတဲ့သူတွေကအခုမှကြားတဲ့သူတွေဘာတွေလဲနားမလဲတော့ဟုတ်လားဘယ်နားလဲမလဲနော်အဲဒါကြောင့်အဲ့တော့ဒါကပါလဲဆိုလို့ရှိရင် ICJ နဲ့ပတ်သက်တဲ့သတင်းလေးပါ။เนาะအဲ့တော့ ICJ နဲ့ပတ်သက်တဲ့သတင်းလေးကိုဒါဟိုအလုပ်ပေးတာပါ။เนาะ speed အောင်လုပ်ပေးလိုက်တာ။เนาะငါမတ်ကအရင်မကြည့်မင်းအောင်လိုင်ကမြန်မာနိုင်ငံအုပ်ချုပ်နိုင်မှုအုပ်ချုပ်နိုင်ပြီလားအုပ်ချုပ်နိုင်သေးဘူးလားအဲ့ဒါအရေးကြီးတယ်။ဟုတ်ပြီလား။เนาะငါမတ်ကိုနေလို့အာရုံလာမဆိုင်နဲ့မင်းအောင်လိုင်မြန်မာနိုင်ငံကိုအုပ်ချုပ်လားအုပ်ချုပ်နိုင်ပြီလားမအုပ်ချုပ်နိုင်သေးဘူးလားအဲ့ဒါမင်းတို့တည်အောင်ကြိုးစားဟုတ်ပြီလားโอเคအဲ့တော့အကြမ်းမတ်စစ်ကောင်စီတွေဒီဘယ်လိုမျိုးဆက်လာမလဲတော့မသိသေးဘူးဒီကိစ္စရှိနော်အဲ့ဒါလေးကိုဒါစပီအောင်လုပ်ပေးလိုက်ပါတယ်ခင်ဗျာကဲဒီညမှာနောက်ဆုံးတက်လာတဲ့သတင်းတွေကဘာတွေတက်လာလဲတစ်ချက်လေးကျွန်တော်ကြည့်ပေးမယ်เนาะPDR တပ်ဖွဲ့ဝင်တချို့ရဲ့လုံခြုံပေးယူမှုကြောင့်ပလဲမျိုးနယ်မှာစစ်အနာရှင်ချီမိုးညာတပိတ်တွေကပုံမှုပြီးအောင်မြင်လာပါတယ်ခင်ဗျာကဲဒီလောက်ပါပဲ ICG နဲ့ပတ်သက်ပြီးတော့မှသတင်းထူးလေးရတော့เนาะဟုတ်ကဲ့ပြန်ဆောင်ရအောင်